สูญเสียอย่างนี้ป่ะเนาะทีนี้แม่จ้าတော့ซอซีไอซอโอเคส่งท่าได้ติงเงินจีริวลายပြီးတော့ပြပြပြီးมาဖြစ်ပါတယ်ဘာလို့ဆိုတော့မိကုန်းလေးတွေတော်တော်များများမေးလာကြတယ်မှာပေါ့เนาะဒီ CI အကြောင်းနဲ့ပတ်သက်ပြီးပါတာပေါ့เนาะဘာရေးရှိမလဲဆိုတော့တချို့သူတွေကจ้าတော့လဲ CI လုံးဝပိတ်သွားပြီလားပြဖွင့်အောင်มาလားဘယ်တော့ပြဖွင့်มาလဲနောက်ပြီးတော့ CI ซอတဲလုံးလို့ရလားဘာညာအများကြီးပဲပေါ့เนาะ CI ซอအကြောင်းနဲ့ပတ်သက်ပြီးတော့မေးလာတယ်တင်ငယ်ချင်းတို့ပြောချင်တာจ้าတော့အခုကจ้าတော့ CI ရုံးကจ้าတော့ပိတ်ထားပေါ့เนาะပိတ်သွားပြီဖြစ်ပါတယ်သူတို့อ่าปิดท่าได้สุดแล้วจ้ะรอ CI ก็နေပြီးတော့อ่า CI ยกปิดท่าได้สุดแล้ว CI ก็နေပြီးတော့ CI แลแม่ยูก็တော့ปิดท่าได้เนาะปิดตัวไปอ่าปิดตัวไปดาใบแม้ CI ก็နေပြီးတော့อเนียวแลขึ้นได้ตูนี่จ้ะรอแลรู้ยะดีเนาะแลรู้ยะดีเอ้อล่ะจ้ะรอบะมาตั้วแลยะมะแลสุดแล้วดีสมุซาคอมมาชีอ่ะปอเนาะสมุซาคอมมาชีได้ทะเลไทยมาชีได้ยูมาตั้วแลรู้ยะบาได้ดาจ้ะรออ่า CI ซาอ๊ออเซยะနေပြီးတော့อเนียวแลขึ้นได้ติงเงินจีนเลยเปาะเนาะตั้วแลรู้ยะแต่แม้อเซยอ่ะนี่พี่รออเซยอ่ะแลจินเนี่ย CI ก็นี่พี่รอ CI แลจินเนี่ยဆိုတော့သူတွေအတွက်တော့အာခုချိန်မှာကြတော့ CI ရောပိတ်ထားသွားပြီဖြစ်ပါတယ်ဒါကြောင့်မို့သူတို့ဖိတဲ့အချိန်ပဲဆောက်ရမှာဖြစ်ပါတယ်နောက်ပြီးတော့တချို့သူတွေကကြတော့လဲရက်ချိန်သားတယ်ရက်ချိန်ရောယူထားပြီးပြီဒါပေမဲ့အာခုက CI ရောပိတ်ထားတယ်ဆိုလို့ရှိရင်ဘယ်လိုလုပ်မှာလဲရက်ချိန်နဲ့ရက်ချိန်ရှိတဲ့သူတွေကကြတော့ရက်ချိန်အတိုင်းလုပ်သွားလို့ရပါတယ်เนาะဘာမှစိတ်မကူပါနဲ့တချို့ကကြတော့ရက်ချိန်ယူထားတာငါခုလာတဲ့ခဏလပိုင်းမှာอ่าคนละใบมาอยู่ท่าได้ชิละใบมาโหโตละแม้บาญาป้อเนาะตูรู้เย็ดเฉิงชิทาชิทาพี่ตาพี่ဆိုလို့ရှိရင်เนาะเย็ดเฉิงไดตาตั้วโลโลยาบาเนเนาะบามาဖြစ်ပါဘူးตูรู้เย็ดเฉิงไดตาตั้วโลโลยาบาเดဒါတော့ CI ซาอ๊องเนี่ยปะตัดพี่ป้อเนาะနောက်ပြီးတော့ CI ซาอ๊องကဝတ်ပါမင်းတက်တန်ကိုလို့ရှိရင်ရောပြန်တိုးလို့ရလားဆိုတော့ဝတ်ပါမင်းတက်တန်ကိုအရင်တိုးရမှာဖြစ်ပါတယ်ဝတ်ပါမင်းတက်တန်ကိုအရင်သွားတိုးရကြပါဝတ်ပါမင်းတက်တန်တိုးပြီးမှသာဝတ်ပါမင်းလုတ်ပြီးမှသာပေါ့เนาะတက်တန်ဆိုတာတော့တက်တန်မကုန်ခင်တိုးရမှာပေါ့เนาะဝတ်ပါမင်းကတော့တက်တန်ကုန်သွားလို့ရှိရင်တော့ဘာမှလည်းဆက်လို့လို့မရတော့အဲ့ဒါကြောင့်မို့တကယ်ချင်းတို့ပြောချင်တာကတော့အကုန်လုံးကိုကိုယ့်ရဲ့ဆာရဆာနန်းလို့သေချာလေးစစ်ဆေးပါဘဲချင်းဘဲချင်းမှာကုန်ပါလဲဆိုတာလို့ပေါ့နော်ဒီမှာကတော့မင်းကတော့လာပြီးတော့တကယ်ချင်းတို့တတိပေးရုံလေးပဲရှာတယ်အာဒါပေမဲ့ကိုကိုတိုင်ဂီယူဆိုင်အောင်မှာတကယ်ကျလို့ဂီယူဆိုင်ရမယ်တချို့သူတွေကကြတော့လဲဘာဖြစ်လို့အာစာအုပ်တွေကဆက်လို့မရတော့တာလဲစာအုပ်တွေကတိုးလို့မရတော့တာလဲဆိုတော့အချိန်မီမတိလိုက်လို့စာအုပ်တွေကိုတက်ပြီးတော့မစစ်ဆေးထားတဲ့အတွေ့ရက်ရက်ပုံသွားတာနဲ့သွားတိုးလို့မရတဲ့အချိန်ကြတော့လေကိုတက်ဘာမှလည်းလုံးလို့မရတော့အဲ့ဒါကြောင့်မို့မဲပြောချင်တာအမိုင်တတိပေးချင်တာကကြတော့တကယ်ကျလို့ရေကိုရဲ့ဆာရဲဆာနိုင်မျိုးကိုတတိတကျလေးစစ်ဆေးကြပါမင်းကစတော့အကုန်လုံးကိုမိုင်လာပြီးတော့တတိပေးလို့ရတယ်တကယ်ကျလို့ရေအခုချိန်မှာဘာလို့တက်နေရလဲဘယ်ချိန်ဘယ်လောက်ဒီမင်းအချိန်ဒီနေ့လည်းအများအားပြောပြပေးရပါတော့เนาะတကယ်ကျင်းတို့အများအားပြောပြပေးတယ်အာတကယ်ကျင်းတို့ရေဒီအချိန်မှာဘာချိန်ပဲဘတ်ချက်လက်တွေလုံးရမယ်လဲဘယ်ချိန်ထိကြာမှာလဲဆိုပြီးတော့အချက်လက်တွေကိုမင်းအများအားလာရောက်ပြီးတော့ပြောပြပေးတယ်တကယ်ကျင်းတို့ရေဒါပေမဲ့တကယ်ကျင်းတို့တချို့တကယ်ကျင်းတွေကကြာတော့ဘာလဲဆိုတော့ကိုဟာကိုတီးဖို့အာမင်းနေတာလားမဟုတ်ရင်ပေါ့ဆရာလားတော့မသိဘူးပေါ့เนาะအချိန်တွေကြော်သွားလို့လုံးလုံးမရတာတို့ရေအဲ့ဒါတွေကြုံရတဲ့အချိန်ကြာတော့အဲ့ဒီအချိန်ကြာရင်အာကိုတွေပဲခက်ခဲရလေဟုတ်တယ်မလားမင်းကကြာတော့လာရောက်ပြီးတော့တတိပေးယုံနေပဲရတယ်အဲ့လိုကူညီပါအောင်အဲ့လိုဆိုတော့မင်းကလည်းမကူညီနိုင်တော့ဘူးအဲ့ဒီအချိန်ကြာရင်အာကျွန်မရဲ့စာအုပ်ကတက်တန်းကုန်သွားလို့သုံးလို့မရတော့ကူညီပါအောင်ဆိုတဲ့အချိန်ကြာလို့ရှိရင်မင်းကကူညီပေးလို့မရအောင်เนาะတကယ်ချင်းတို့ရေမင်းကူညီပေးလို့ရတာကြာတော့မကုန်ခင်လေးမှာအချိန်လေးအခုမြန်မြန်လေးသုံးလို့ကြပါအခုဒီအချိန်မှာဘာလို့တိတ်လဲအဲ့တော့မင်းကခုနီလို့ရတဲ့အရာလေးတခုပေါ့နော်မင်းကူညီရတာအကြောင်းတော့မင်းတကယ်ချင်းတို့တတိလာပေးတယ်အာနောက်ပြီးတော့ဘာလို့တက်နေရလဲအခုချိန်မှာဘယ်ချိန်ထိပဲရှိတယ်ဘယ်ချိန်ပဲသူတို့ကမတ်ထားတယ်မြန်မြန်လေးသွားလို့ကြပါဆိုပြီးတော့လာရောက်ပြီးတော့တတိပေးပြီးတော့ကူညီရရတဲ့အချက်လက်လေးပဲရှိအောင်ပေါ့နော်စာအုပ်ကုန်သွားလို့အာမမကူညီပါအောင်မရေကူညီပါအောင်အဲ့လိုမျိုးဆိုရင်တော့မင်းကတော့ကူညီလို့မရတော့ဘူးအဲ့ဒါကြောင့်မို့မင်းပြောချင်တာအကြောင်းတကယ်ချင်းတို့ရေမပေါ်ဆပါနဲ့ကိုကအချိန်ကုန်ခံပြီးပတ်စံကုန်ခံပြီးလောက်ခါပြီးမှအာကိုကမကြည့်လိုက်မိလို့ကိုမအားလုံးမကြည့်တာတချို့တွေကကြတော့လဆောက်အုပ်ကိုလွတ်ထားပြီးတဲ့အချိန်မှာအဲ့လိုပဲပြစ်ထားလိုက်တယ်မကြည့်တော့ဘူးရက်60တိုးတာလို့အာဗီဇာတက်တန်းကုန်နေတာလို့မပါမင်းတက်တန်းကုန်နေတာလို့ဆောက်အုပ်တက်တန်းကုန်နေတာလို့ဘယ်ချိန်မှကုန်မှာလဲဘယ်လမှကုန်မှာလဲဆိုတာတယောက်နဲ့တယောက်လုံးဝမတူဘူးနော်တယောက်နဲ့တယောက်မတူကြဘူးကုန်မှာကြတော့တချို့တွေကလည်း10လပိုင်းကုန်တချို့တွေကလည်း9လပိုင်းကုန်တချို့တွေက6လပိုင်းကုန်အဲ့လိုမျိုးမတူကြတဲ့အချိန်ကြတော့အုပ်စုတွေကလည်းအများကြီးရှိအများကြီးရှိတယ်ဒီအုပ်စုအာပိုင်းရောက်ကအုပ်စုအာဟိုဗာလဲအစင်းရောက်ကဲဆောင်ထားတဲ့အုပ်စုအနီးရောက်ကဲဆောင်ထားတဲ့အုပ်စု MOU အုပ်စုဆိုပြီးတော့ပေါ့နော်အုပ်စုတွေကလည်းအများကြီးခွဲထားတယ်အဲ့ဒီအချိန်မှကြတော့မိုင်းလာပြောပြနေတာကြတော့မိုင်းတတိပေးနေရတော့ပဲအုပ်စုကိုတတိပေးတာအကုန်လုံးပဲမိုင်းကတတိပေးရပါတော့နော်ဒါပေမဲ့ကိုကိုတဲ့ဂီယူဆိုင်ဖို့လည်းလူသေးတယ်ကိုကိုတိုင်းစစ်ဆေးဖို့လည်းလူသေးတယ်မိုင်းကကြတော့တကယ်ချင်းတို့ရဲ့စာအုပ်တွေမမြင်နေရတာလည်းမဟုတ်ပါဘူးပေါ့နော်ဒါပေမဲ့ဒီချိန်မှာဘာလို့တစ်လဲအာဒီစာအုပ်လေးကိုဒီအုပ်စုကဘာလို့တစ်လဲဆိုတာလေးကိုမိုင်းအများအားတတိတော့လာပေးဖြစ်တာပေါ့နော်တကယ်ချင်းတို့လာပေးဖြစ်တယ်
อ่าดีโอซูอ่ะเบเนเย่เป้จันเนเนาะเบเนเย่เป้ชื่อเลยสุบิโรมัยไอ้หลูမျိုးลาပြီးတော့ကွန်ကြီးပြီးတော့တင်ငယ်ချင်းတို့တတိပေးုံလေးပဲရတယ်တင်ငယ်ချင်းတို့စာအုပ်ကုန်သွားတဲ့အချိန်ကျတော့အာမေဒီချိန်မှာကုန်သွားတယ်ဒီလိုမှာကုန်သွားတယ်ဆက်လို့မရတော့ဘူးဆိုပြီးအဲ့လိုဖြစ်နေတဲ့အချိန်ကျတော့လည်းမဲရလဲကွန်ကြီးလို့လည်းမရတော့ဘူးဒါကြောင့်မို့တင်ငယ်ချင်းတို့ရေတင်ငယ်ချင်းတို့ရေကိုဘယ်လိုပြောရမလဲကိုရစာအုပ်လေးကိုတေးချာလေးစစ်ဆေးပေးပါနော်ကိုရစာအုပ်လေးကိုတေးချာလေးကြည့်ပါโอเคပြီးသွားပြီဟဲ့ငါစာအုပ်လွတ်ပြီးသွားပြီတော်ပြီထားလိုက်တော့အဲ့ဒီဟာကိုဆိုရင်အဲ့လိုလည်းမခောက်ထားနဲ့ဟုတ်နော်အဲ့လိုလည်းမခောက်ထားနဲ့ဟုတ်အဲ့ဒါဆိုရင်တော့ကိုတက်လည်းခက်ခဲပြီးကြုံရမှာပေါ့နော်နောက်ပြီးတော့တော်တော်များများမေးတက်ကြတာကြတော့အဲ့ဒါကြတော့မိုင်လဲတစ်ခါတည်းလေးမေးတက်ပါတယ်ဘာလဲဆိုတော့တော်တော်များများမေးတက်ကြတာချက်ကိုဆက်တွေ့ရမှာနော်ချက်ကိုဆက်တွေ့ရမှာတော့မေးတက်ကြတယ်အာဘာဖြစ်လို့ဆိုတော့ကိုရီးယားဟိုအလုံးလုံးနေတဲ့အချိန်ကြတော့လေအဲစာအုပ်ကိုအများကြီးဖေးမကြည့်နေဘူးဟုတ်တယ်မလားဒါကတော့မိတ်နိုင်ပါတယ်ဒါပေမဲ့တခုချီတာအကြောင်းကိုပေါ်မှာကိုအိမ်မှာပြက်ကလေးရှိတာတော့ပဲပြီးဖုန်းထဲမှာပဲပြီးပေါ့နော်နေရအချိန်လေးနဲ့မှတ်ထားလို့ရှိရင်တော့ကိုတက်ပုံပြီးအဆင်ပြေတယ်ရက်ကိုဆက်လည်းရေးကြည့်တာပေါ့နော်ရေးကြည့်တယ်ဆိုတော့အကြောင်းတော့မဟုတ်တာနဲ့ပြဿနာကုန်နေရတယ်ရက်ကိုဆက်ကအချိန်ကျော်သွားလို့တိုးလို့မရတော့ဘူးလားလို့မဟုတ်ဘူးတိုးလို့ရတယ်ဒါပေမဲ့မဟုတ်တာနဲ့ပြဿနာကုန်ရတယ်အဲ့လိုမျိုးပေါ့နော်ရက်ချိန်ကျော်သွားတာနဲ့တစ်ထောင်ကျော်ပြဿနာကုန်ရတာနဲ့မဟုတ်တဲ့အချိန်မျိုးမှာပေါ့နော်ဒီလိုခက်ခဲနေတဲ့အချိန်လေးမှာမကုန်သင့်တဲ့ပြဿနာလေးတွေကုန်ရမှာဆုံးလို့တကယ်ချင်းတို့အများအားမရလာရောက်ပြီးတော့တတိပေးချင်းဖြစ်ပါတယ်။ကုန်တဲ့တဲ့နေရာမှာကုန်တာကတော့ကိုတက်အကျိုးရှိတာပေါ့နော်။ဒါပေမဲ့မကုန်တဲ့တဲ့နေရာမှာကုန်နေဆိုတော့ကိုတက်အကျိုးလည်းမရှိဘူး။နောက်ပြီးတော့အခက်အခဲတွေလည်းကြုံရတဲ့အတွက်ဒါလေးကိုလည်းတတိထားကြပါလို့ပြောချင်ပါတယ်နော်။တကယ်ချင်းတို့အခုကလေအဲရဲတွေနဲ့တွေ့လို့ရှိရင်သူတို့စစ်ဆေးတဲ့အချိန်ကြောက်လို့ရှိရင်လေစာအုပ်စစ်တာမဟုတ်ဘူးရက်ကိုဆက်ပါသူတို့ကစစ်တာနော်ကိုရဲ့ရက်ကိုဆက်ကကြော်နေပြီဆိုတာနဲ့သူတို့ကဒဏ်ငွေဆောင်သေးတယ်သူတို့လည်းဒဏ်ငွေဆောင်သေးတယ်ကိုသွားတော့တဲ့အချိန်ကြောက်လို့လည်းဒဏ်ငွေဆောင်ရသေးရဆိုတော့ကိုမှနှစ်ဖက်နှစ်ခါနာတာပဲဖြစ်တယ်အဲ့ဒါကြောင့်မို့ဂယူဆိုင်စေခြင်းနဲ့တကယ်ကြီးတို့သေချာလေးကြည့်ပါကိုရဲ့ရက်ကိုဆက်တော်ချင်းရောက်နေပြီလားအဲ့လိုမျိုးပေါ့နော်စာအုပ်ကကြတော့ okay အခုချိန်မှာကြတော့စာအုပ်တက်တန်ပုံတဲ့သူတွေတော်တော်များတယ်ဆိုတော့စာအုပ်တက်တန်တွေ့ရမယ့်အချိန်ရှိတယ်နောက်ပြီးတော့ဗီဇာတက်တန်တွေ့ရမယ့်အချိန်ရှိတယ်အဲ့ဒီချိန်ကျတော့ဗီဇာတက်တန်လည်းတိုးပြီးသွားပြီနှစ်နှစ်ဆိုရင်တော့နှစ်နှစ်ဒါတွေကကြတော့နှစ်နှစ်ကြာမှတစ်ခါတိုးရတာပေါ့နော်ဥပမာဗီဇာတက်တန်လို့ဝတ်ပါမယ်တက်တန်လို့ကကြတော့တစ်နှစ်ပေါ့နော်စာအုပ်ကကြတော့ငါးနှစ်ကြာမှတစ်ခါတိုးရတဲ့အတွက်ဘယ်လိုပြောရမလဲအဲ့ဒါတွေကတော့တိတ်ပြီးတော့တစ်ခါတိုးပြီးလို့ရှိရင်တော့ရှင်းမကြည့်တော့ဘူးပေါ့နော်ဒါပေမဲ့ရက်90တို့ကိုရဗီဇာတက်တန်တို့ကိုရဝတ်ပါမယ်တက်တန်တို့ပေါ့နော်ဒါလေးတွေကကိုကတိထားဖို့လိုတယ်နော်အဲ့ဒါဆိုတော့ကိုတက်ဆင်ပြပါတယ်ဒီနေ့ကကြတော့မန်ကတော့တတိလာပေးချင်တာကကြတော့ဒါလေးတွေပဲပေါ့နော်။နောက်ပြီးတော့ CI စာအုပ်လုတ်ထားတဲ့တင်ငယ်ချင်းတွေပါ။ CI စာအုပ်လုတ်ထားတဲ့ခုရိုးပိတ်ထားတယ်ဆိုလို့ရှိရင်ဘယ်လိုလုံးမလဲအဲ့လိုမျိုးပေါ့နော်။အစ်စ်ပြန်လဲချင်တယ်ဆိုရင်တော့ရိုးခွစ်တာတော့ဆောက်ရမှာဖြစ်ပါတယ်။နောက်ပြီးတော့ရက်ချင်းရှိတဲ့သူတွေကကြတော့ပုံမှန်တိုင်းသာလုတ်သွားလို့ရပါတယ်။ဘာဖြစ်ဆိုကိုယ်မှရက်ချင်းရှိပြီးသားဆိုတော့ဘာမှစိတ်မကြာမရှိပါဘူး။ဒါပေမဲ့အစ်စ်လုံးမဲ့သူတွေကကြတော့လည်းသူတို့ရိုးခွစ်တာဆောက်ရမှာဖြစ်ပါတယ်နော်။တင်ငယ်ချင်းတို့ရေဒါပေမဲ့ CI ကနေပြီးတော့အနီးအစာအုပ်လဲချင်တယ်ဆိုရင်တော့လဲလို့ရတယ်နော်။ရိုးကဖွင့်ပေးနေပါတယ်။မြန်မာထက်လင်ထိုင်းရှိတဲ့ဒါစမူစာခေါ်မှာရှိတာပေါ့နော်စမူစာခေါ်မှာအချိန်မှာရှိတဲ့ထလေထိုင်မှာသွားလဲလို့ရပါတယ်အဲ့ဒါကြတော့အစိမ်းရောင်ကနေအမီရောင်လဲချင်တဲ့သူတွေဘာတွေလိုအပ်လဲဆိုတော့အစိမ်းရောင်ကနေအမီရောင်လဲမယ်ဆိုလို့ရှိရင်မက်ပုံတင်ရှိရမယ်အိထောင်စုစင်ရင်ရှိရမှာပေါ့နော်အိထောင်စုစင်ရတော့မစ်တူလဲရပါတယ်နော်ဒါကတော့အမီရောင်လဲချင်တဲ့တငယ်ချင်းတွေသွားလဲလို့ရတယ်အခုကကြတော့မြန်မာတန်ယိုးကကြတော့စာအုပ်နေရာကနေအောင်လဲတဲ့သူတွေကကြတော့မြန်မာတန်ယိုးကကြတော့မဖွင့်သေးဘူးဆိုတော့သူတို့ဖွင့်မအောင်ပဲဆောက်ရမှာဖြစ်ပါတယ်โอเคอ่ะสุดเนาะตะเงินจิโน่น้ําแลตั้วจาบีทีเนี่ยเนาะติฉินเนี่ยอย่าเลียวเลยเมทาโลยาติฉินน้ําเลียวเนาะเมทาโลยาบาได้มั้ยอ้าได้ฉิงจิปิ๊ดตะเงินจิโน่เมทาได้เมงคนเลียวฤโกลายาปิ๊ดผิดจาไปมาဖြစ်ပါတယ်ဒီနေ့တော့ติชูနေจาတဲ့ plate သက်တွေအားလုံးပေါ့เนาะနေရာနဲ့မှာရှိတဲ့သူတွေအားလုံးလည်းစင်ပြကြပါစေလို့မယ်ဆုတောင်းပေးပါတယ်နောက်ပြီးတော့ဘယ်လိုပြောလဲမပေါ်ဆားပါစေတဲ့မပေါ်ဆားနဲ့ပေါ့เนาะဒါလို့လည်းတတိပေးခြင်းပါတယ်ဒီနေ့တော့ติชูနေจา plate သက်တွေအားလုံးလည်းကျေးဇူးတင်ပါတယ်အားလုံးလည်းစင်ပြကြပါစေအားလုံးလည်းမင်္ဂလာပါလို့မယ်နှုတ်ဆက်ပါတယ်เนาะမိုင်းနဲ့ကြာမယ်အားလုံးမင်္ဂလာပါရှင်